အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်သတင်းစကားမတ်လ29ရက်ဖျားရှင်ဂရုစိုက်သလားသာရဖျားနိုင်မှုရောချင်းရှိလောတို့ပြုတ်လင်းစိတ်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးတော်မူမည်နံပါတ်39မြောက်သောစာလံအပိတ်ငယ်လေးတနေရာမှတနေရာသူရွှေ့ပြောင်းခြင်းသည်ကျမတို့အိမ်ထောင်ကိုစီမံခန့်ခွဲသည့်အမျိုးသမီးများအတွက်အလွန်မှတ်ပင်အလုံးများစေသည်လွန်ခဲ့သောအကြိမ်လေးကြိမ်သည်တိုင်းတစ်ပါးရက်ခြားများတွင်ဖြစ်ပြီးဤအကြိမ်ဖြစ်သည့်17ကြိမ်မြောက်ပြောင်းရွှေ့ခြင်းဖြစ်သည်ကမ္ဘာ၏အခြားတစ်ဖက်တွင်ရှိသည့်နေပေါ်နိုင်ငံမှတန်ပီတောင်အမေရိကရှိပါရာဂွေးနိုင်ငံကျမရိသာသနာနယ်မြေတည်နေရာတွင်ကျမတို့ယခုပင်ရောက်ရှိလာခဲ့သည်အိမ်ကိုရှာဖွေခြင်းသည်ခက်ခဲသည်ယဉ်ကျေးမှုအသည့်စိန်ခေါ်ဆန်းသက်ခြင်းနှင့်မြို့၏တဘာဝရှုခင်းနှင့်ငင်းငွေမှုတို့ဖြစ်သည်မြို့တော်အစွန်စီရွမြို့တွင်ကျမတို့ဆက်ရောက်သည်အိန္ဒိယနိုင်ငံကလကတ္တာမြို့မှကျမတို့ပစ္စည်းများထည့်သည့်ဂုံတစ်တာရောက်လာပြီးနောက်ဆုံးတွင်အိမ်နှစ်လလေးတလုံးကိုကျမတို့ငှားရမ်းလိုက်သည်သူ့ပင်မဲ့လည်းကျမမပျော်ရွှင်ပါကျမ၏စိတ်သည်လေးလံနေသည်ကျမမျက်နှာချစ်ခင်သည်ဟိမဝန္တာတောင်အထိတ်များသို့ပြန်သွားခြင်းပြီးသူအဖိုးတန်စပါးနှင့်လေကထစ်ခင်းများကိုဖျက်ပြီးတဖန်ပြန်လျှောက်ခြင်းသည်အလွန်အမင်းကိုအလုတ်တစ်ခုကျမလိုအပ်နေသည်ဖျားရှင်ကျမအာဒီနီယာကိုဖျားရှင်ခေါ်လာရတာပဲကျမမကြိုက်ဘူးကျမအလုတ်တစ်ခုလိုအပ်တယ်ကျေးဇူးပြု၍ကောင်းကင်ဘုံရှိဖဖျားသခင်ညီတို့ပြင်ဖြစ်စေလွတ်နေသောအိမ်ထဲတွင်ရှိအိယာဘေးတွင်ကျမတို့ထောက်ပြီးဆူတောင်းလိုက်သည်ကျမငိုကြွေးပြီးဖျားရှင်၏ဂတိတော်ကိုတောင်းဆိုသည်ဘာသာစကားနှမျိုးပြောသည့်အကြောင်း၏ပိုင်ရှင်ကကျမကိုအလုပ်တွင်တွေ့ဆုံမေးမြန်းဖို့ဖုန်းခေါ်ဆိုသည့်အချိန်ဖြစ်သည်ဂီတတင်ကြားပေးသည့်ဆရာမအတွက်ကျမမှာအလုပ်နေရာများမရှိပါဟုသူမကကျမကိုပြောသည်သူ၏ဂတိတော်များကိုတောင်းဆိုနေပြီးကျမ၏အိမ်ကိုခင်းချင်းပြင်ဆင်နေစဉ်တွင်ဘုရားရှင်ကိုစိတ်ရှည်စွာစောင့်ရမည်ကျမစောင့်တင်သည်ကျမပြင်ဆင်ခြင်းပြီးဆုံးသည်နှင့်ကျမကိုလွန်ခဲ့သောအစောပိုင်းနှစ်နှစ်ခန့်ကကျမကိုတွေ့ဆုံမေးမြန်းသည့်ကျောင်းပိုင်ရှင်သည်တစ်ကြိမ်ကျမကိုခေါ်ပြန်သည်ဖျားရှင်အလွန်ကောင်းမြတ်သည်ကံလန့်မှုသည်ကျမ၏မျောလင့်ချက်များ၏တာလွန်သည့်အထက်တွင်ဖြစ်နေခဲ့သည်ကျမသည်ယူပဗေဒကိုအင်္ဂလိပ်လိုသင်ကြားပေးရမည်ဖြစ်ပြီးလဆာမြင့်ကိုရရှိမည်ဖြစ်သည်ဖျားရှင်သည်ကျမကိုနှစ်နှစ်ခန့်ဆောင်ဆိုင်စေခဲ့သည်သူမှသာယဉ်ကျေးမှုအသစ်ကိုကျင့်သားရနိုင်ပြီးအင်ကိုနေအဖြစ်ပြောင်းလဲနိုင်ကဖျားရှင်ကိုပုံမူ၍ယုံကြည်ဖို့သင်ယူနိုင်မည်ကျမလုံးနှင့်ကျမကျောင်းသူကျောင်းသားများကိုအလွဲတကူချစ်ခင်သည်မတူကွဲပြားသည့်ဘာသာရေးရှုထောင့်များမတူကွဲပြားသည့်ယုံကြည်ချက်များနှင့်ဖန်ဆင်းရှင်ဖျားကိုသူတို့အားသက်တည်ခံသည်ယူပဗေရိုက်စီမီများအားလုံး၏ဖျားနှင့်အယောင်နှင့်အလှပကိုဖန်ဆင်းသည့်အရှင်ဖြစ်သည်အတန်းထဲတွင်ကျမတို့ဖြစ်ရှင်သည့်ခေါင်းစဉ်တိုင်းအတွက်အကျဉ်းချက်များကိုကျမထပ်ဖြည့်ပေးသည်ဤအရာသည်သူ၏တောက်ပပြီးငယ်ရွယ်သည့်စိတ်ကိုအကျိုးသက်ရောက်မှုတည်းရပြုလုပ်ပေးသည်သူ၏လက်ဖဝါပေါ်တွင်ရည်ထားသောကျမနာမည်ရှိပြီးကျမ၏လိုအပ်ချက်အားလုံးနှင့်ကျမစိတ်နှလုံး၏ဆန္ဒများကိုသိသည့်ကျမဖျားသည်ကျမ၏တောင်းဆိုနိုင်သည့်သူမဟုတ်စဉ်းစားနိုင်သည့်ထက်ပိုပြီးကျမအားပေးခဲ့သည်ဤအလုတ်သည်ကျမအလွန်လိုအပ်သည့်စိတ်ငြိမ်သက်ခြင်းနှင့်လက်ခံနိုင်မှုကိုကျမအားပေးခဲ့သည်စံတမှုအတွက်သူ့ကိုထားရှိပါအမြဲတမ်းသူ့ကိုစောင့်နေပါတင့်အတွက်ဤကဲ့သို့ပင်ဘုရားရှင်ပြုလုပ်ပေးလိမ့်မည်